ညီလာပါခင်ဗျာအော်တိုမိုတစ်အွန်လိုင်းထရိနင်းမှာဂျူဇူလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးနေတာကတော့ 1KD-FTV engine ရဲ့ circuit diagram နဲ့ပတ်သက်ပြီးတော့ရှင်းပြပေးနေတာပဲဖြစ်ပါတယ် ဒါကတော့ 1KD-FTV engine ရဲ့ engine control system ပဲဖြစ်ပါတယ်။ 1KD-FTV engine ကိုတော့ Toyota ရဲ့ Hilux Revo တွေ Hilux Vigo တွေမှာအများဆုံးအသုံးပြုတဲ့ engine အမျိုးအစားပဲဖြစ်ပါတယ်။အသုံးပြုတဲ့ကားပေါ်မူတည်ပြီးတော့ circuit diagram တော့အနည်းငယ်ကွာခြားပါတယ်။နောက်တစ်ချက်အနည်းငယ်ကတော့အသုံးပြုတဲ့ model ပေါ်မူတည်ပြီးတော့ circuit diagram မှာကြိုး color တွေကတော့အနည်းငယ်ကွာခြားပါတယ်။ဒါကတော့ 1KD-FTV engine ရဲ့ circuit diagram နဲ့ကနမူနာတစ်ခုပဲဖြစ်ပါတယ်။ 1KD-FTV engine က diesel engine ဖြစ်ပြီးတော့ common rail system ကိုအသုံးပြုထားတာပဲဖြစ်ပါတယ်။ ဒါကတော့ဖြူပဲဖြစ်ပါတယ်။ဒါကတော့ relay ပါ။ဒီ relay ကတော့ glue bread ရဲ့ relay ပဲဖြစ်ပါတယ်။ဒါကလည်း relay ပဲဖြစ်ပါတယ်။ဒါကတော့ EFI ရဲ့ relay ပဲဖြစ်ပါတယ်။ဒါကတော့ injector driver ပဲဖြစ်ပါတယ်။ injector driver မှာကတော့ juice တွေအများကြီးဝင်ထားတာပဲဖြစ်ပါတယ်။ common rail system မှာ injector driver ကနေပြီးတော့ injector တွေ fuel supply band တွေကိုထိမ့်ထုတ်ပေးနေတာပဲဖြစ်ပါတယ်။ဒါကတော့ engine control ECU ပဲဖြစ်ပါတယ်။ engine control ECU ကသက်ဆိုင်ရာ sensor အသီးသီးကလာတဲ့အချက်လက်တွေကိုယူပြီးတော့ injector driver ကိုထိမ့်ထုတ်ပေးတာပဲဖြစ်ပါတယ်။ injector driver ကမှ injector တွေကိုတစင်းထိမ့်ထုတ်ပေးတာပဲဖြစ်ပါတယ် ဒါကတော့ EDU ရဲ့ relay ပဲဖြစ်ပါတယ် EDU ဆိုတာကတော့ electronic drive unit လို့ခေါ်တဲ့ injetor driver board ပဲဖြစ်ပါတယ် injetor driver board လဲကိုဝင်တဲ့ power supply ကို EDU relay ကနေပြီးတော့ထိ ंच ထုတ်ပေးနေတာပဲဖြစ်ပါတယ်သော်ဖွင့်တဲ့အခါမှာဒီနေရာမှာရှိနေတဲ့ power supply ကရောက်မယ်ဒီနေရာမှာရှိနေတဲ့ power supply ရောက်တဲ့အခါမှာဒီဘက်ခြမ်းမှာရှိနေတဲ့ switch ကလည်းကတ်သွားမယ် ကက်တော့တဲ့အခါမှာ relay ကအလုပ်လုပ်မယ် relay လို့တဲ့အတွက်ခုကလာတဲ့ power supply ရာဆိုရင်တော့ injetor driver တွေကို plug b အနေနဲ့ရောက်ရှိมาပဲဖြစ်ပါတယ် 1kdfdb ကတော့လေးလုံးလုံး engine ဖြစ်တဲ့အတွက် injetor လေးလုံးပါဝင်มาပဲဖြစ်ပါတယ်ဒါကတော့ injetor number 1ပဲဖြစ်ပါတယ်ဒါကတော့ injetor number 4ပါ ဒါကတော့ injector number 2ပဲဖြစ်ပါတယ်။ဒါကတော့ injector number 3ပါ။ injector number 1နဲ့ number 4ကတော့ဇုံလိုက်ဖြစ်ပါတယ်။ injector number 2နဲ့ number 3ကလည်းဇုံလိုက်ဖြစ်ပါတယ်။ဒါကတော့ ING ပဲဖြစ်ပါတယ်။ ING 1ဆိုတာကတော့ injector number 1အတွက်ထိမ့်ချုပ်တဲ့ပင်ပဲဖြစ်ပါတယ်။ဒါကတော့ injector ရဲ့ ground ပဲဖြစ်ပါတယ်။ injector ရဲ့ ground က number 1နဲ့ number 4ကိုပေါင်းထားတာပဲဖြစ်ပါတယ်။ဒါကတော့ injector number 2ပါ။ဒါကတော့ injector number 3ပဲဖြစ်ပါတယ်။ injector number 2နဲ့ injector number 3ရဲ့ ground ကိုလည်းတစ်ခုတည်းနေနဲ့ပေါင်းထားတာပဲဖြစ်ပါတယ်။ဒါကတော့ injector number 2ရဲ့ ING 2ပဲဖြစ်ပါ ဒါလည်းဒါကတော့ injector number 3ရဲ့ ING3 ပဲဖြစ်ပါတယ် injector တွေကို injector driver နဲ့ပြီးတော့ခိုင်းမယ် injector driver ကနေပြီးတော့ injector number 3ကိုခိုင်းခြင်းနဲ့အခါမှာ ING3 ဆိုတဲ့ pin ကိုလျှက်ချက်ပြီးလိုက်မယ်ပြီးလိုက်ပြီးတော့ injector တွေကဖြတ်ပြီးတော့မှာ injector driver ကနေပြီးတော့ ground ချပေးမယ်အဲ့ဒီအခါမှာ injector ကအလုပ်လုပ်မှာပဲဖြစ်ပါတယ်ဒါကတော့ pressure sensor ပဲဖြစ်ပါတယ် reader နဲ့မှာရှိနေတဲ့ CFPR ကိုအယုံခံပြီးတော့ EC ကိုသတင်းချက်လက်ပြီးပို့နေတဲ့ sensor ပဲဖြစ်ပါတယ်ဒါကတော့ ground တွေပဲဖြစ်ပါတယ် ground တွေမှာလည်း BL BM <premises>, ဆိုပြီးတော့ရေးထားပါတယ်။ဒါကတော့ဘုံ ground တွေဖြစ်ပါတယ်။ဒီနေရာမှာကတော့ ground မှာ EE ဆိုပြီးတော့ရေးထားတာပဲဖြစ်ပါတယ်။ဒါကတော့ group prep တွေပဲဖြစ်ပါတယ်။ဒီစင်အင်ဂျင်ဖြစ်တဲ့အတွက် group prep တွေပါဝင်တာပဲဖြစ်ပါတယ်။ဒါကတော့ group prep relay ပါ။ဘက်ထရီရလာတဲ့ power supply က group prep relay ဏီဖြတ်ပြီးတော့ group prep တွေကိုရောက်ရှိมาပဲဖြစ်ပါတယ်။ကတော့ဖွင့်လိုက်တဲ့အခါမှာဆိုရင်တော့ group prep တွေကအလုံလုံးမြဲ group prep တွေကအလုံလုံးပြီးတော့ commission ချိန်မှာ၄ကိုအပူပေးတာပဲဖြစ်ပါတယ်။ဒီစံစားကတော့ MEF စံစားပဲဖြစ်ပါတယ်။ဝင်လာတဲ့လရဲ့ပမာဏကိုအာယုန်ခံပြီးတော့ ECU ကိုသတင်းချက်လက်ပေး ကိုရည်တဲ e. ့ MAS sensor ပဲဖြစ်ပါတယ် MAS sensor မှာဆိုရင်တော့ NTC temperature sensor ကိုလည်းပေါင်းထားတာပဲဖြစ်ပါတယ် E2 နဲ့ DHC ကတော့ temperature sensor ပဲဖြစ်ပါတယ် PLB BG E2G ကတော့ MAF sensor ပဲဖြစ်ပ e. ါတယ် ဒီစံစားမှာကတော့အလုံးပေါင်းကျူးငါးပင်ပါဝင်ပါပဲဖြစ်ပါတယ်။ဒါကတော့တာဘူရဲ့ကွန်ထရိုလာပဲဖြစ်ပါတယ်။ဖျူရဲစနစ်မှာကူမိုရီစနစ်ကိုအသုံးပြုထားတာဖြစ်တဲ့အတွက်တာဘူစနစ်ပါဝင်လာလာပဲဖြစ်ပါတယ်။တော်တော်မှများဒီဇယ်ကားတွေမှာဆိုရင်လေတာဘူချာချာပါဝင်လာပဲဖြစ်ပါတယ်။ဒါကတော့တာဘူစနစ်ကိုထိမ့်ချုပ်ပေးနေတဲ့တာဘူရဲ့ကွန်ထရိုလာပဲဖြစ်ပါတယ်။ဒါကတော့တာဘူရဲ့အတွင်းထဲမှာရှိနေတဲ့ဒက်လက်လေးတွေကိုလှည့်ပေးတဲ့တာဘူမော်တာပဲဖြစ်ပါတယ်။ ဒါကတော့ position sensor ပါ။ဒါပေါ်ရဲ့အထည်ထဲမှာရှိနေတဲ့ဘိန်းကိုခေါ်တဲ့ဒလက်လေးတွေက베니아ကိုရောက်နေလေဆိုတော့ကိုအယုံခံပြီးတော့ EC ကိုသတင်းချက်လက်ပေးပို့နေတဲ့ sensor ပဲဖြစ်ပါတယ်။ဒါကတော့ cam shaft position sensor ပဲဖြစ်ပါတယ်။ G sensor လို့လည်းခေါ်ပါတယ်။ဒါကတော့ crank shaft position sensor ပဲဖြစ်ပါတယ်။ Crank shaft position sensor ကတော့ engine 노보အတွက်အဓိကလိုအပ်နေတဲ့ ANi signal ကို EC ကိုသတင်းချက်လက်ပေးပို့တဲ့ sensor ပဲဖြစ်ပါတယ်။ဒါတွေကလည်းဘုံ ground တွေပဲဖြစ်ပါတယ်။သက်ဆိုင်ရာ sensor သီးသီးရလာတဲ့ ground တွေ ECU ရာလာတဲ့ ground တွေအားပေါင်းပြီးတော့မှဒီနေရာမှာဘုံ ground နေနဲ့ချလိုက် လည်းဖြစ်ပါတယ်ဒါကတော့ BN program ပဲဖြစ်ပါတယ် ဒါကတော့ BM ဘုံ ground ပါ။ဒါကတော့베레ရဲ့ position sensor ပဲဖြစ်ပါတယ်။ sensors နှစ်ခုကိုအတုံးပြထားတာပဲဖြစ်ပါတယ်။ဒီ sensor ကတော့ sensor number 1ပါ။ဒီ sensor ကတော့ sensor number 2ပဲဖြစ်ပါတယ်။ sensor တွေရဲ့조미နေအကုန်လုံးက ECU တွေကိုဝင်တာပဲဖြစ်ပါတယ်။ sensor တွေကိုပို့ပြီးတော့တိကျအောင် sensor နှစ်ခုထည့်ပေးထားတာပဲဖြစ်ပါတယ်။ sensor number 1မှာလဲ power supply တည်းစားရှိမယ်၊ ground တည်းစားရှိမယ်၊ signal ဆိုပြီးတော့တည်းစားရှိမှာပဲဖြစ်ပါတယ်။ဒါကတော့ ECU ကနေပြီးတော့ sensor ကိုပြီးနေတဲ့ power supply အဆပဲဖြစ်ပါတယ်။ 5V ရောက်ရှိနေမှာပဲဖြစ်ပါတယ်။ဒါကတော့ဆန်ဆာနံပါတ်1ရဲ့ ground ပဲဖြစ်ပါတယ်။ ECU မှာ ground ချပေးတာဖြစ်ပါတယ်။ဒါကတော့ဆန်ဆာကနေပြီးတော့အာယုံခံပြီးတော့ EC ကိုသတင်းချက်လက်ပေးပို့နေတဲ့အစားပဲဖြစ်ပါတယ်။ဒါကတော့ဆန်ဆာနံပါတ်2ပါ။ဆန်ဆာနံပါတ်2မှာလည်းဆန်ဆာနံပါတ်1လိုပါပဲ။ ECU ကနေပြီးတော့ power supply ပေးနေတဲ့ 5V အစားရှိမယ်။ ground တစ်ဆားရှိမယ်ဒါကတော့ signal တစ်ဆားပဲဖြစ်ပါတယ်ဒါကတော့ oil temperature sensor ပဲဖြစ်ပါတယ်ဒါကတော့ intake air temperature sensor ပဲဖြစ်ပါတယ်ဒါကတော့ fuel temperature sensor ပါ sensor သေးသေးရလာတဲ့အချက်လက်ကိုလေ ECU တွေကိုပို့ပေးတာပဲဖြစ်ပါတယ် ECU ကနေပြီးတော့ sensor တွေကို power supply နေနဲ့တော်ဖွင့်တဲ့အခါမှာ 5V ကိုထုတ်ပေးတာပဲဖြစ်ပါတယ် ECU ကမကောင်းဆန်သက်စစ်စစ်ကျင်တဲ့အခါမှာတော်ဖွင့်ပြီးတော့ sensor ဂျိုးတွေရဲ့ power supply နေကိုဆန်သက်စစ်စစ်လို့ရမှာပဲဖြစ်ပါတယ်တကယ်လို့ sensor တွေရဲ့ power supply နေက ဖိုင်ဖို့မြောက်ဘူးဆိုရင်တော့ ECU ထဲမှာပြဿနာရှိနေပါ ಬಿ ဒါကတော့ ECU ကိုအလွယ်ဆုံးစမ်းသပ်စစ်ဆေးရနေပဲဖြစ်ပါတယ်ဒါပေမဲ့နောက်တစ်ချက်အရင်နေကတော့ ECU ကိုပါဝါဆပ်ပ ্লাই နေနေပလက် B ဒီ BATT ဒီမပေးဘူးဆိုရင်လည်း ECU ကအလုပ်လုံးမဟုတ်ပါဘူး ဒါကြောင့်မို့ ECU လဲကိုဝင်နေတဲ့ plug B တွေ BATT လို့ခေါ်တဲ့ power supply မျိုးကိုလည်းစမ်းသက်စစ်ဆေးပြရမှာပဲဖြစ်ပါတယ်။ဒါကတော့ gear box ထဲမှာရှိနေတဲ့바 body ပိုင်းပဲဖြစ်ပါတယ်။ 1KD-FTV အနေနဲ့ကတော့ gear box အတွက်ကို tidal control unit မပါဘဲနဲ့ engine control unit ကနေပြီးတော့ data ထိန်းချုပ်ပေးနေတာပဲဖြစ်ပါတယ်။ဒါကတော့ gear box ထဲမှာရှိနေတဲ့ wide damage sensor ပဲဖြစ်ပါတယ်။ Gear box ထဲမှာစီးဆင်းနေတဲ့ seal 부품ရင်းကိုအာရုံခံပြီးတော့ ECU ကိုသတင်းချက်လက်ပေးပို့နေတဲ့ sensor ပဲဖြစ်ပါတယ်။အထက်ထဲမှာ taminster ကိုထည့်ထားတာပဲဖြစ်ပါတယ်။ဒါကတော့ SND plug ပဲဖြစ်ပါတယ်။ ဒါကတော့ SND number ဒါကတော့ SNU plus ပဲဖြစ်ပါတယ်ဒါကတော့ SNU minus ပါ ဒါ၄အကုန်လုံးကတော့ solenoid တွေပဲဖြစ်ပါတယ်။အလုံးပေါင်း solenoid လေးလုံးပါဝင်มาပဲဖြစ်ပါတယ်။ဒါကတော့ gear box ရဲ့ bine မှာရှိနေတဲ့ park neutral position sensor ပဲဖြစ်ပါတယ်။ park neutral position sensor မှာဆိုရင်တော့ p d r a d d d 2 d n ဆိုပြီးတော့သက်ဆိုင်ရာ position အတွက်ကို pin ၄၄ပါဝင်တာပဲဖြစ်ပါတယ်။အဲ့ဒီ pin ၄အလုံးကလည်း ecu တွေကိုဝင်တာပဲဖြစ်ပါတယ်။ဒါကတော့ကားတော့ပဲဖြစ်ပါတယ်။ကားတော့ဖွင့်လိုက်တဲ့အခါမှာ75 mbpr ဆိုတဲ့ဖြူတွေကိုဝင်မယ်။အဲ့ဒီကနေမှ ecu တွေကိုတပင်ဝင်မယ်။နောက်တပင်ကတော့ park neutral position sensor တွေကိုဝင်ပါပဲဖြစ်ပါတယ်။ဒီအစားကလည်း ကားတော့တွေရလာတဲ့အဆာပဲဖြစ်ပါတယ်ဒန်အမ်ဘီယာဖြူတဲ့ကိုဖြတ်မယ်ဖြတ်ပြီးတော့မှဒီရနေပြီးတော့ပနိုရယ်ပိုရှင်ဆန်စာတွေကိုအာဘီအေနေနဲ့ဝင်လာပဲဖြစ်ပါတယ်ဒါကတော့ခရူးကွန်ထရိုးဆွစ်ပဲဖြစ်ပါတယ်နောက်ပိုင်းမော်ဒယ်မြင့်ကားတွေမှာဆိုရင်တော့ခရူးကွန်ထရိုးဆွစ်ကိုလည်းအထုံးပြုလာတာပဲဖြစ်ပါတယ်ခရူးကွန်ထရိုးဆိုတာကတော့ဟိုက်ဝေးလမ်းတွေမှာဆိုရင်ပြိကိုတသမတ်တည်းထားခြင်းနဲ့ဒီပါကမနှင်းညင်တဲ့အခါမှာဆိုရင်တော့ခရူးကွန်ထရိုးကိုလည်းအထုံးပြုလို့ရမှာပဲဖြစ်ပါတယ်ပြိကိုပုံသေထားပြီးတော့မောင်းညင်တယ်ဆိုရင်ခရူးကွန်ထရိုးစနစ်ကိုအထုံးပြုတာပဲဖြစ်ပါတယ် ဒီဝိုင်းဒိုင်ဂရမ်မှာသက်ဆိုင်ရာအစိတ်ပိုင်းတွေကိုဖော်ပြထားတာကတော့ဂျပန်လူဖော်ပြထားတာပဲဖြစ်ပါတယ် ဒါကြ <im> ောင့် mode translate ကိုအသုံးပြုပြီးတော့ဖတ်ရှုပြရမှာပဲဖြစ်ပါတယ်။ချိတ်ဆက်ရှာဖွေရတဲ့အခါမှာ colojin နဲ့အစိပ်ပိုင်းရဲ့ wire color တွေ colojin နဲ့အစိပ်ပိုင်းရဲ့ pin number တွေနဲ့ ECU နဲ့ဘယ်လိုပုံစံမျိုးချိတ်ဆက်ထားလဲဆိုတာကိုဒီ circuit diagram မှာကြည့်ရှုနိုင်မှာပဲဖြစ်ပါတယ်။ဆက်မျက်နှာအနည်းငယ်ကတော့အားလုံးပေါင်း6မျက်နှာပါဝင်တာပဲဖြစ်ပါတယ်။ဒါကတော့ 1KD FTV circuit diagram ရဲ့နောက်ဆုံးဆက်မျက်နှာပဲဖြစ်ပါတယ်။ဒါကတော့ combination meter လို့ခေါ်တဲ့ဒိုင်ခွက်ပဲဖြစ်ပါတယ်။ဒိုင်ခွက်မှာဆိုရင်တော့ engine check lamp ပါမယ်။ automatic transmission oil ရဲ့ temperature lamp ပါမယ်။ဒါကတော့ glow lamp ပဲဖြစ်ပါတယ်။ဒါက ocr controller မှာဒါကတော့ gear mix ပဲဖြစ်ပါတယ်ဒါကတော့ tachometer လို့ခေါ်တဲ့ engine rpm ပြတဲ့တိုင်းွက်ပဲဖြစ်ပါတယ်ဒါကတော့ speed meter လို့ခေါ်တဲ့ကားမောင်းနေတဲ့အခါမှာ speed ကိုဖော်ပြတဲ့တိုင်းွက်ပဲဖြစ်ပါတယ်ဒါကတော့ ecu တွေကိုဝင်တဲ့ pin number တွေပဲဖြစ်ပါတယ်ဒါကတော့ a32 ပဲဖြစ်ပါတယ် a ဆိုတာကတော့ b93 ပဲဖြစ်ပါတယ် b ဆိုတာကတော့ b94 ပဲဖြစ်ပါတယ်ဒါကတော့သူ့ရဲ့ pin number တွေနဲ့တွဲပြီးကြည့်ရမှာပဲဖြစ်ပါတယ် ဒါကတော့ 1KDFTB ရဲ့ ECU ပင်ရောက်ပဲဖြစ်ပါတယ်။ပင်နေမှာဆိုရင်တော့ ABCD ဆိုပြီးတော့ socket နံပါတ်တွေရေးထားတာပဲဖြစ်ပါတယ်။ ECU မှာဆိုရင်တော့ပင်ရောက်ဒီနည်းနဲ့ ABCD ဆိုပြီးတော့ socket နံပါတ်တွေရေးထားတာပဲဖြစ်ပါတယ်။ဒါကတော့ E socket ပါ၊ဒါကတော့ B socket ပါ၊ဒါကတော့ C socket ပါ၊ဒါကတော့ D socket ပဲဖြစ်ပါတယ်။ E socket မှာဆိုရင်လေပင်နံပါတ်တွေကို B နာမရေးထားတာပဲဖြစ်ပါတယ်။နံပါတ်1ကတော့ black B ဆိုတော့ EC ကို power supply ပေးတဲ့အစအဝေးဖြစ်ပါတယ်။နံပါတ်7ကတော့ SDA signal ပဲဖြစ်ပါတယ်။နံပါတ်22ကတော့ VPA ပဲဖြစ်ပါတယ်။ ကနမတ် b မှာဆိုရင်လဲနံပါတ်2က badd ပဲဖြစ်ပါတယ် badd ဆိုတာကတော့တော့မဖွင့်လဲ ec ကို power supply ပေးနေတဲ့အစပဲဖြစ်ပါတယ် plug b နဲ့ badd မှာကတော့အနှဲငယ်กว่าချားပါတယ် plug b ဆိုတာကတော့တော့ဖွင့်မှာ power supply ရောက်တဲ့အဆာပဲဖြစ်ပါတယ် BDD ဆိုတော့ကတော့တော့မဖွင့်လဲ power supply ရောက်နေတဲ့အဆာပဲဖြစ်ပါတယ် circuit diagram ကိုကြည့်ပြီးတော့ ECU ပင်ရောက်တွေကိုလိုချင်တဲ့အခါမှာဒီပင်ရောက်ကိုကြည့်ပေးရမှာပဲဖြစ်ပါတယ်ဒါကတော့ 1KD FTV ရဲ့ ECU ပင်ရောက်ပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီ video file လေးမှာရှင်းပြပြီးခဲ့တာကတော့ 1KD FTV engine ရဲ့ circuit diagram နဲ့ပတ်သက်ပြီးတော့ရှင်းပြပြီးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ video file လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ